မင်္ဂလာပါရှင်။နန်းချန်ကစ်ချင်ကနေပြန်လည်ကြိုဆိုပါရရှင်။ကဲဒီနေ့တော့ပေါ့နော်ရှူရှင်းနဲ့မြစ်ကြော်လေးတွေကြော်စားကြရအောင်နော်။မြစ်နုနုလေးနှလုံးစာစက်တွန်ဖြူက2မွားကျင်းငရုတ်တီးအချိုငရုတ်တီးအဆက်ပြီးတော့ဖက်ဖယ်ရွက်လေးတွေသုံးမယ်နော်။ဖက်ဖယ်ရွက်ကဒီမြစ်ကြော်နဲ့အရန်ကိုလိုက်ပါတယ်။ငါးငံပြာရည်ပါယူတရားထုတ်တဲ့တစ်စိတ်ပါကြက်သားမုံအနည်းငယ်သုံးပါမယ်ပြီးတော့စားအသုံးပြုပါမယ်နော်ကဲပစ္စည်းတွေစုံပြီဆိုတော့စားလိုက်ကြရအောင်နော်အရင်ဦးဆုံးရင်နွေးအိုးကိုအရင်တည်ပါမယ်ရင်နွေးအိုးတည်နေတဲ့အတောအတွင်းမှာမြစ်လေးတွေကိုတီမမွားလေးစိတ်လေးဖြစ်အောင်စိတ်ပေးမယ်နော်တွားချထိုးတန်လေးနဲ့စိတ်လဲရပါတယ်ကျမဒီအနည်းအတုံးပြုထားတဲ့မြစ်ကတော့အရန်ကိုနှုတာဖြစ်တဲ့အတွက်ကြောင့်ဓာလေးနဲ့ပေါ့နော်စိတ်လေးရအောင်လုပ်ထားပါတယ်ခုနကစိတ်ထားတဲ့မြစ်လေးတွေကိုတရေလောက်ပြုတ်ပေးမယ်နော်ဝယ်လာတဲ့မြစ်တွေကိုများသောအားဖြင့်အိမ်မှာပေါ့နော်နောက်တရေလောက်ပြုတ်ပေးတာပို့ပြီးတော့ကောင်းပါတယ်အနည်းငယ်ပြုတ်ပြီးသွားပြီဆိုရင်တော့ဒီမြစ်လေးတွေကိုပေါ့နော်ရေနဲ့စစ်ချပြီးတော့ရေစင်အောင်တိချလေးဆေးပြီးလိုက်ပါနော်ချိုတက်အတွက်ပစွန်6ကိုအနည်းငယ်သုံးပါမယ်ဒီပစွန်6လေးတွေကိုပေါ့နော်ရေနဲ့တိချစင်အောင်ဆေးပြီးပါပစွန်6လေးတွေကိုဖြစ်နိုင်တယ်ဆိုရင်တော့ငရုတ်စုံနဲ့ထောင်းပြီးတာပို့ပြီးတော့ကောင်းပါတယ်ဒီနေ့တော့ကျွန်မတော့တားနဲ့လုံးလုံးပဲဆင်းလိုက်ပါမယ်ကြက်တွန်ဖြူနဲ့ကျင်းကိုစိတ်လေးရအောင်စိတ်ထားပါမယ်ငရုတ်တီးကတော့အချိုတီး3လုံးအဆက်တီး2လုံးပေါ့နော်ရှည်ရှည်မျောလေးလီးထားပေးမယ်နော်ဖက်ဖယ်ရွက်လေးတွေကိုဒီနုနုလေးတွေပေါ့နော်အရွက်နုနုလေးတွေတင်ပြီးတော့ဒါလေးတွေကိုလည်းနှုတ်ဆင်ထားပေးပါမယ်ဒီနေ့ကြော်တဲ့မြစ်ကြော်ကလေဖက်ဖယ်ရွက်နဲ့အရန်ကိုလိုက်ဖက်ပါတယ်အကယ်၍ဖက်ဖယ်ရွက်လေးတွေမရှိဘူးဆိုရင်တော့ကျင်းရွက်နုနုလေးတွေထည့်ရင်လည်းတော်တော်လေးကိုစားလို့ကောင်းပါတယ်နော်ကဲအိုးအပူပေးပြီးတော့စီနည်းနည်းများများလေးနဲ့ကြော်မယ်နော်မြစ်ကြော်ကလေစီနည်းနည်းများများလေးနဲ့ကြော်မှစားလို့ကောင်းတာပါကျင်းနဲ့ကြက်တွန်ဖြူကိုအရင်ကြော်ပါမယ်ကျင်းနဲ့ကြက်တွန်ဖြူအနည်းငယ်ကြော်ပြီးသွားပြီဆိုရင်ဒီထဲမှာပစွန်6လေးတွေကိုထည့်မယ်နော်စားလက်ဖက်ရည်စွန်းတစ်စွန်းပါကြက်သားမုံကလေလက်ဖက်ရည်စွန်းတစ်ဝက်လောက်ပဲထည့်ပါတယ်အနည်းငယ်ကြော်ပြီးသွားပြီဆိုရင်တော့မြစ်တွေကိုထည့်ပါမယ်နော်
ငါးငံပြရည်လေးကိုစွန်းရက်တစ်ဝက်ပေါ့နော်ဒါထမင်းစားစွန်းတစ်ဝက်လောက်အရင်ထည့်ပါမယ်နော်အရသာတွေမြစ်တွေထဲမှာစိတ်ဝင်သွားအောင်ပေါ့နော်အနည်းငယ်အဖုံးပြီးတော့ကြော်ပေးမယ်နော်မြစ်ကိုနည်းနည်းကြာလေးကြော်ပြီးတာပို့ပြီးတော့စားလို့ကောင်းပါရဲ့ကြာလေးနဲ့ချက်လေးကြော်ပေးပါနော်မြစ်လေးတွေကိုအနည်းငယ်ကြော်ပြီးသွားပြီဆိုရင်တော့အပေါ့ငံအနည်းငယ်မြည်ကြည့်ပြီးတော့လူတိုးပူလျှော်လုပ်နိုင်ပါတယ်ကျမတို့နည်းနည်းအငံကြိုက်တာမို့လို့ဒီနေရာမှာငံပြရည်လေးနည်းနည်းထည့်ပါတယ်နော်မြစ်အရသာအနေတော်ဖြစ်ပြီဆိုရင်တော့ငရုတ်တီးစိမ်းလေးတွေထည့်ပြီးတော့အနည်းငယ်မွေပေးပါမယ်ငရုတ်တီးကတော့ကျမအချိုတီးရဲ့အဆက်တီးရဲ့2မျိုးပေါင်းပြီးတော့အသုံးပြုထားတာမို့ငရုတ်တီးနည်းနည်းများတယ်လို့ထင်ရပါတယ်အဆက်တီးပဲရှိတယ်ဆိုရင်တော့ငရုတ်တီးကိုနည်းနည်းလျှော့ထည့်ပါအရန်ဆိုင်လည်းစားလို့မကောင်းပါဘူးเนาะအိုးချခါနီးမှာဖက်ဖယ်ရွက်လေးတွေကိုထည့်ပါမယ်ဖက်ဖယ်ရွက်လေးတွေထည့်ပြီးပြီဆိုရင်တော့အထက်အောက်အနည်းငယ်လန်ပြီးတာနဲ့မီးပိတ်လို့ရပါပြီဒီနေရာမှာပေါ့နော်ဖက်ဖယ်ရွက်လေးတွေမရှိဘူးဆိုရင်တော့ကျင်းရွက်နုနုလေးတွေကိုထည့်ရင်လည်းတော်တော်လေးကိုစားလို့ကောင်းပါတယ်ဒီနေ့ကျမကြော်တဲ့မြစ်ကြော်ကတော့ဖက်ဖယ်ရွက်ကိုအသုံးပြုထားပါတယ်အရန်ကိုလိုက်ပါတယ်နော်ဖက်ဖယ်ရွက်နဲ့မြစ်ကြော်နဲ့နော်ကဲအခုဆိုရင်တော့မီးပိတ်ပြီးတော့ဟင်းပွဲလေးတွေပြင်လို့ရပါပြီဒီနေ့ကျမကြော်ပြပေးတဲ့ဒီမြစ်ကြော်လေးရတော့ပေါ့နော်လွယ်လွယ်ကူကူလေးလေးမြန်မြန်နဲ့လဲကြော်စားလို့ရတယ်ဆက်လေးနဲ့ပေါ့နော်ထမင်းစားမိန်စီတဲ့ဟင်းပွဲလေးပါကျမတို့မြန်မာလူမျိုးတွေကမြစ်ကိုအရန်ကြိုက်ပါတယ်မြစ်ကိုပုံစံအမျိုးမျိုးနဲ့လည်းကြော်စားချက်စားကြတာပေါ့နော်ဒီလိုပုံစံအမျိုးမျိုးနဲ့ကြော်စားတဲ့အထဲမှာဒီနေ့တော့ပေါ့နော်ကျမပုံစံတစ်မျိုးလေးနဲ့ကြော်ပြထားတာလေးပါတော်တော်လေးကိုထမင်းမိန်စီတဲ့ဟင်းပွဲလေးတစ်ပွဲဖြစ်ပါတယ်ဒါလေးတွေအချိန်ရတယ်ဆိုရင်တော့အလဲအပြောင်းလေးဖြစ်သွားအောင်ကြော်စားကြည့်နော်ကျမရဲ့ဗီဒီယိုလေးကိုကြိုက်နေတက်တယ်ဆိုရင်တော့ like and share comment လေးပေးခဲ့ကြပါဦးနော်ဗီဒီယိုအတစ်တင်တိုင်းအလွယ်တကူကြည့်နိုင်အောင်ကျမရဲ့ channel လေးကိုလည်း subscribe လေးလုပ်ထားဖို့မမေ့ပါနဲ့เนาะကျေးဇူးတင်